เมื่อเราบอกในวิดีโอนี้ว่าสิยูทูบเบอร์วิวอันนี้วิดีโอน่าจะทำเป็นแบบมีว่าจุดสุดท้ายไปเลยจนเราจะข้ามมาเมื่อวันที่เดียวิดีโอที่คุยเรื่องนี้รู้ว่าแคริลเอาตัวอะไรเองมาไปเที่ยวอะไรบ้างเนาะคือแบบวิดีโอเลี้ยวสายได้บ้างจนเราทราบวิดีโอเรื่องก็สุดท้ายจะน่าก็จนเราคุยยาวเนี่ยก็วิดีโอเจนี่ก็จีมาใช้เปล่าลุไม่ใช่ตัวจังจนเราพิซซี่ได้ช้าวิดีโอเรื่องมีทุกเปล่าลุไม่ยาวบ้างเนาะ แล้วถ้าขาลงแม่วิดีโอจะรู้เช่นเนาะพิซซี่เลยจะเนาะทุบยาวไหมกูว่าเราจะเนาะบ้านเนี่ยเว้ยจะเนาะพี่ออมแบบเนาะจะเนาะปูแม่เนี่ยรู้ว่าตัวอะไรเอกันนั่นลงชีเอ้ไปเลยจะลงรวยรวยเอ้มาเรื่อยเรื่อยเช่นจะเนาะจะไปรวยอะไรบ้างเนาะบาลูจะเนาะอะไรรวยเลยสรุปจะเนาะก็อดีตก็จะเนาะมายเกรนชีอะไรบ้างเนาะก้องไกลแต่เด็กก้องไกลรู้เช่นจะเนาะจะรอเลี้ยวจะเช่นลงตียังไกลแต่บ้างเนาะที่มายเกรนพี่บุเรลุเร่มายเกรนแคนซาเนี่ย
ကျွန်တော်ကအစာလဲသိတ်တစ်ခါစီမကြည့်တတ်ဘူးအဲ့ဒါကြောင့်ဈေးတယ်ွားလေးရှိရဆိုတော့ကျွန်တော်ကဈေးတွေဘာတွေထည့်ရတယ်နေကြတော့ကျွန်တော်က8 PC ညောက်တော့လေအဲ့လိုမျိုးဆိုလို့ရှိရင်အဆင်မပြေဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဘေးလွယ်ရေးဆိုလဲအကြီးလွယ်တာများတယ်အဲကြောပွေးဆိုလို့ရှိရင်လည်းနည်းနည်းလေးကြီးတာကိုလွယ်တာများတယ်ပေါ့နော်စပြီးပြောပြမယ်ကျွန်တော်အိတ်ထဲမှာပုံမှန်ဘာတဲလေးရှိလဲဆိုလို့ရှိရင်တော့လက်သေးညှက်တို့ဘာတို့ပေါ့နော်အဲ့ဒီဒီဘူးလေးကျွန်တော်တဲလေးရှိတယ်ကျွန်တော်အဲ့ဒါလေးကိုတော့ပုံမှန် carry လုပ်လေးရှိတယ်နောက်ထပ်တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်ကမျက်မှန်သမားဖြစ်တဲ့အတွက်ကြောင့်ကျွန်တော်မျက်မှန်ဒီတလက်ကိုအများတိုင်းအပူအိတ်ထဲမှာထည့်ရလေးရှိတယ်အချိန်နေအချိန်ခါအကြောင်းကြောင်းကြောင့်မျက်မှန်ကထိမိတာခိုင်းမိတာကျိုးသွားတာဆိုလို့ရှိရင်ကျွန်တော်တို့ကမမြင်ရတော့တဲ့အခါကြလို့ရှိရင်အဆင်မပြေဘူးဆိုတော့ကျွန်တော်မျက်မှန်တလက်ကိုပုံမှန်အိတ်ထဲမှာ backup ထည့်ထားလေးရှိရပါတော့။အဲပြီးနောက်ထပ်တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်ကတက်ကမာဖြစ်တဲ့အတွက်ကြောင့်ကျွန်တော်စီမှာပုံမှန်ဒီ iPad တစ်လုံးရှိရင်ရှိမယ်ဖုန်းတစ်လုံးပိုင်ပါမယ်ပေါ့နော်ဘာလို့ကျွန်တော်ကနှစ်ခုတည်းလဲဆိုတော့ကျွန်တော်ကအလုပ်ကိုနှစ်ခုသုံးခုလုပ်နေရတာဖြစ်တဲ့အတွက်ကြောင့်ဖေ့ချ်ရလည်းများတယ်ပြီးတော့ဒီ YouTube channel တွေလည်းလောက်ရတဲ့အတွက်ကြောင့်ကျွန်တော်ကဒီ video edit ပါညာအကုန်လုံးစရအဆင်ပြောင်းလို့အဲ့လိုမျိုး backup တွေထားတာပြီးတော့တည်ရတယ်ပေါ့နော်ကျွန်တော်ဘာဖုန်းပုံမှန်ကိုင်လဲလို့ကျွန်တော်လာမေးဦးတဲ့လူတွေရှိတယ်ပေါ့နော်အဆင်ပြေတာကိုင်တယ်ကျွန်တော်မူလာတဲ့ပေါ်မှာမူတီဗီကိုင်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ကဖုန်းလဲရောင်းတဲ့အတွက်ကြောင့်တခါတလေကိုယ့်ဖုန်းကိုကြိုက်လို့ဝယ်သွားတဲ့လူတွေရှိတယ်ပါညာဆိုလို့ရှိရင်လည်းကျွန်တော်ကရောင်းပေးလိုက်တယ်ဆိုတော့ကိုယ်အဆင်ပြေတဲ့ဖုန်းလုံးပြန်ပြီးတော့ကိုင်ထားတဲ့အခိုက်တန့်လေးလည်းရှိရပေါ့နော်ကျွန်တော်အခုလက်ရှိတော့ iPhone ကိုင်တယ်အဲ့ဒီဗီဒီယို edit တွေပါရယ်ကျွန်တော် iPad ပေါ်မှာလည်းလုပ်ရင်လုပ်တယ်ပေါ့နော်အဲ့လိုမျိုးလေးကျွန်တော်သွားတယ် Android ဖုန်းကတော့ကျွန်တော်ဟိုမဆန်းမဖြစ်ပေါ့နော်ပုံမှန်နည်းနည်းလေးကြာသွားပြီဆိုလို့ရှိရင်တော့ Android ဖုန်းတစ်လုံးကိုင်ကိုင်မကိုင်လို့ရှိရင်အဲ့လိုမျိုး review နဲ့ဖြစ်ဖြစ်စတူပြီးတော့ဆန်းလေးရှိတယ်ပေါ့နော်ဘာဖြစ်လဲဆိုတော့Android မှာဘာ error တွေရှိနေလဲ update ကဘာတွေရှိလဲပေါ့နော်အဲ့လိုစာလေးတို့သိကျင်တဲ့အတွက်ကြောင့်ကျွန်တော်အဲ့ဒါလေးယူပြီးတော့လုပ်လေးရှိတယ်daily ကျွန်တော်သွားတယ်လာတယ်ဘာညာဆိုလို့ရှိရင်ကျွန်တော် earphone အမြဲတမ်းတက်တယ်ပေါ့နော်earphone ကတော့ကျွန်တော်ရင်တော့ AirPods သုံးတယ်ဒါပေမဲ့နောက်ပိုင်းမှာ AirPods တွေကနည်းနည်းလေးဟိုကျွန်တော်သုံးတဲ့ဟာတွေက error နည်းနည်းလေးများတယ် AirPods 2ကြတော့ error များတယ်ပေါ့နောက်ပိုင်းဘယ်လိုဖြစ်လာလဲဆိုတော့တစ်ဖက်ကချိန်ပြီးတစ်ဖက်ကမချိန်တာတို့ချွေးနေနေဆိုပါလို့ရှိရင်တစ်ဖက်ကလွတ်ပြီးတစ်ဖက်ကပြန်လာနေတာတို့အဲ့လိုမျိုးတွေဖြစ်တဲ့အတွက်ကြောင့် AirPods 2ကိုကျွန်တော်ကနည်းနည်းလေးဆွန့်လွတ်လိုက်တယ်ပြီးတော့ AirPods Pro သုံးတယ်ပေါ့နော်ဒါပေမဲ့ AirPods Pro ကကျွန်တော်သူ့ရဲ့ fit ကကျွန်တော်နဲ့အဆင်သိပ်မပြေဘူးသူ့မှာပါတဲ့ silicon tips တွေအကုန်လုံးလည်းကျွန်တော်လဲကြည့်ပြီးပြီဒါပေမဲ့အဆင်မပြေဘူးနာရနာရပဲပေါ့နော်အဲ့လိုဖြစ်နေတဲ့အတွက်ကြောင့်နောက်ဘက်မှာကျွန်တော်ပြောင်းလိုက်ပြီးတော့ AirPods တွေမသုံးပြတော့ဘူးပေါ့နော်အခုတော့ကျွန်တော်ဘယ်ဟာလေးသုံးပြလဲဆိုတော့ Remax ကထုတ်တဲ့ AirBuds ပေါ့နော်နားထဲမှာထည့်ပြီးတော့အဲ့ဒါလေးကတော့ကျွန်တော်သုံးနေတာတော်တော်လေးကြာပြီနှစ်နှစ်သုံးနေလောက်တော့ရှိပြီတော်တော်အတန် quality တော်တော်လေးကောင်းတယ်ဒါပေမဲ့ဖုန်းတွေပါရတော့ပြောလို့အဆင်မပြေဘူးပေါ့နော်နည်းနည်းလေးဒီ AirBuds ဖြစ်နေတဲ့အတွက်ကြောင့်ပါးစပ်နဲ့ဝေးနေတဲ့အတွက်ကြောင့်တန်းသိပ်မကြားရတာလေတန်းတွေများနေတာတော့ရှိတာပေါ့နော်ဆိုတော့ကိုယ်ကဖုန်းတွေပါပြောမယ်ဆိုလို့ရှိရင်တော့အဲ့ဒီဒီ AirBuds လေးကိုဖြုတ်ပြီးတော့ဖုန်းကိုင်ပြီးပြောအဲ့လိုဆိုရင်တော့ပို့ပြီးတော့အဆင်ပြေတယ်။နာယီပေါ့နော်နာယီဆိုလို့ရှိရင်တော့ကျွန်တော်ကပုံမှန်physical နာယီတွေပတ်တာများတယ်။ဒါပေမဲ့အခုနောက်ပိုင်းနည်းနည်းလေးစိတ်ထဲမှာနည်းနည်းလေး feel လာနေတာကတော့ smart watch တွေနည်းနည်းပြန်ပြီးတော့ဝတ်ကြည့်ချင်တာပေါ့နော်။ကျွန်တော်လည်းဒီတနေ့နေ့ကျမ်းမာကြီးလိုက်စားတာဘာညာသိချင်တဲ့အတွက်ကြောင့်ကျွန်တော်ကတော့အခုဒီ Samsung ရဲ့ Galaxy Watch ကိုကျွန်တော်အခုဝင့်နေတယ်ပေါ့နော်။ဒါလေးတော်တော်လေးလည်းအဆင်ပြေတယ်။ battery လည်းတော်တော်လေး strong ဖြစ်တယ်။ကောင်းတယ်။အဲ့ဒါ8ထဲမှာဘာတွေပါအောင်လဲဆိုကျွန်တော်ပုံမှန် ठी ဆောင်လေးရှိတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အခုရောက်နေတဲ့နိုင်ငံကချက်ချင်းမိုးရွာတယ်ချက်ချင်းနေပူတယ်အဲ့လိုဖြစ်နေတဲ့အတွက်ကြောင့်နေပူတာတော့အကြောင်းမဟုတ်ဘူးယောက်ျားလေးဆိုတော့ဒီတိုင်းခြောက်သွားလို့ရတယ်ဒါပေမဲ့မိုးရွာတယ်ဆိုရင်တော့တော်တော်လေးဒုက္ခရောက်တယ်အဲ့ဒါကြောင့်ကျွန်တော်ကပုံမှန် ठी ဆောင်တာလေးရှိတယ်ပြီးတော့အင်ကြီးတစ်စုံအများတိုင်းပါတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကကြတော့အဓိကကမိုးရေဆိုသွားတယ်တို့ချွေးအရန်ဆိုတယ်တို့ပါကြတော့ကျွန်တော်ကအဲ့လိုမျိုးနှာစည်းချောင်းစုဖြစ်တာမြန်တယ်။အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ပိုးတစုံအများတိုင်းအိတ်ထဲမှာထည့်ထားလိမ့်ရှိတယ်ပေါ့နော်။ဒီလောက်ပဲကျွန်တော်တို့ထရီထူကျွန်တော်မပါဘူးပြီးတော့ရေဘူးပါတယ်မပါမဖြစ်ပေါ့နော်။ဘာဖြစ်လို့ဆိုတော့ဒီချွေးရန်ထွက်တာဘာညာဆိုလို့ရှိရင်အဆင်မပြေဘူး။
ပြီးတော့ကိုမမဟုတ်ဘူးတခြားကိုနဲ့တည်တဲ့တငယ်ချင်းတွေမိတ်ဆွေပေါင်းသင်းတွေလူကြီးမိဘတွေအားအစရေလိုတယ်ပါညာဆိုလို့ရှိရင်ကမန်းကနေကျွန်တော်ပေးလို့ရအောင်လို့ရေဘူးတဘူးတော့ကျွန်တော်အိတ်ထဲမှာအမြဲတမ်းလိုလိုထည့်ထားလေးရှိတယ်ပေါ့နော်ဒါကတော့ကျွန်တော် daily essential ယူသွားလေးရှိတဲ့ပစ္စည်းတွေကြည့်ကြတော့နောက်ထပ်တစ်ခုကတော့ကျွန်တော်အသွင်ကြိုးတွေပါမယ် iPad drive အသွင်ကြိုးတွေပါမယ်ပြီးတော့ဒီ iPhone drive အသွင်ကြိုးတွေပါမယ် Android အသွင်ကြိုးတွေပါမယ်ပြီးလို့ရှိရင် power bank ကျွန်တော်ပုံမှန် 1000mAh power bank ထည့်လေးရှိတယ်ဒါလေးလည်းကျွန်တော်အမြဲတမ်းပါတယ်ပေါ့နော်အဓိကကတော့ကျွန်တော် backup အမြဲတမ်းထားတယ်တခုဆိုလို့ရှိရင်ဒီလို internet ခက်ကြီးမှာတခု internet မရဘူးဘာညာဆိုရင်လည်းအဆင်မပြေရလေးတွေရှိတဲ့အတွက်ကြောင့်ကျွန်တော် backup အနေနဲ့တော့အမြဲတမ်းဒါလေးကို3-4ထရှိတယ်ပေါ့နော်တခြားကျွန်တော်တည်တဲ့ပစ္စည်းတွေကတော့အချိန်နဲ့အချိန်ကောင်မူတည်ပြီးတော့ကျွန်တော်တည်သွားလေးရှိတယ်ပေါ့နော်ဆိုတော့အခုကြည့်နေတဲ့လူချင်းမင်းတွေရောကိုယ့်ရဲ့ daily essential တွေကဘာတွေဖြစ်မလဲအဲ့ထဲမှာရောဘာတွေတည်နေကြဖြစ်မလဲဘာတွေရောယူသွားလေးရှိလဲကျွန်တော်လည်းအတူတူအမြင်လေးတွေကိုဖလှယ်ကြတာပေါ့အောက်က comment ထဲမှာလာရောက်ရေးသွားပေးလို့ရပါတယ်ဒီနေ့ဗီဒီယိုလေးကိုလည်းထုံးတိုင်းမဲ့ကြိုက်နေတဲ့ဆိုလို့ရှင် like and subscribe button နဲ့ပြီးတော့ကူညီပေးသွားလို့ရပါတယ်နောက်ထပ်ဗီဒီယိုတစ်ခုကြမှာနောက်ထပ်နေရာအစ်မှာပြန်လည်ဆုံရကြပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနဲ့ပဲနောက်ဗီဒီယိုမှာပြန်ဆုံတော့ပေါ့